တောတောင်စိန်ဆန်းဆိုပြေလန်းဆန်းတောင်ကုန်းမှုမှုတောညွညွနဲ့တန်လင်းချင်းတွင်မြင်မင်းအရာခွေးကားစီးဆင်းရှုခင်းပတာရသဘာဝရဲ့အလှတရားစိတ်ထားဖြူစင်ကြည်လင်းရှင်းပြမနောအလှပိုင်ရှင်များကတော့မြမပြည်သားများဖြစ်ကြပါလေရိုးသားမှုအတွင်းကြည်လင်းတဲ့အပြုံးမဆုံးတဲ့စေတနာဝေးဖြားဒါနပြည့်စုံကြခြင်းဟာမြမပြည်သားတို့ရဲ့ဘဝပါပဲမြမရည်မြမမြေဟာနှစ်လိုဘွယ်ရာအစင်းပေါ်ကျွယ်တဲ့တရားစာတမျှတတဲ့ရာသီစိမ့်ဆိုသည့်တေဝါရွှေသီးတဲ့စပားတို့နဲ့ဘူမိနဲ့တန်နေရာမှန်ခဲ့ပါလေဒီဘူမိနဲ့တန်နေရာမှန်မှာအရဟံစဘဂဝါအဆုံးဂုဏ်တော်အားလုံးနဲ့ပြည့်စုံတော်မူတဲ့ဗုဒ္ဓသာသနာဟာဝေဝေဆာဆာထွန်းကားပြန်ပွားခဲ့ပါလေမြမပြည်တဏ္ဍတလျာဘယ်ကိုပဲသွားမြင်တွေ့ကြအမှားကတော့ဗုဒ္ဓရဲ့သာသနိကအဆောက်အဦများဖြစ်တဲ့ဖျားပထိုးဇေဒီကျောင်းကံများနဲ့တဘာဝအလှတရားများသာဖြစ်ပါလေဒီကမ္ဘာမြေမှာထေရဝါဒဗုဒ္ဓသာသနာတော်အထွန်းကားဆုံးနိုင်ငံဟာမြန်မာနိုင်ငံပဲဖြစ်ပါလေဂဏဒူရပရိယလုပ်ငန်းနဲ့ဝိပဿနာဒူရပရိပတ်လုပ်ငန်းများရှင်သန်ပွင့်လင်းတဲ့ဒေသဖြစ်တဲ့အလျောက်လောကုတ္တရာဓမ္မယရနာသံဃယရနာတရားသူများပုဂ္ဂိုလ်များပုဂ္ဂိုလ်သူများထူးထူးခြားခြားပေါ်ထွန်းခဲ့ကြပါလေမြန်မာနိုင်ငံမှာဗုဒ္ဓဘာသာနဲ့ပတ်သက်လို့ခရစ်တက္ကရာ1044ခုနှစ်အနောယထာမင်းမြတ်လက်ထက်ကစပြီးယနေ့ကာလအထိတရားသူတရားမြတ်များရရှိကာယဟနာလို့ကြော်ကြားခဲ့တဲ့သံဃာတော်များစွာပွင့်လင်းပေါ်ပေါက်တော်မူခဲ့ရာမှာမော်ဘီမြို့နယ်နှောကုန်းကျေးရွာဇာတိတင်းကူဆရာတော်ဥက္ကဋ္ဌလည်းတပါးအပါအဝင်ဖြစ်ပါလေဆရာတော်ကတော့မိမိကိုယ်ကိုဘယ်အခါကမှယဟနာလို့မသမုတ်ခဲ့ပါဘူးဥပဇင်းကြီးလို့သာသမုတ်ခဲ့ပါလေတောရိပ်မြန်ရိပ်ဥယျာဉ်လဲမြေချောင်းကန်အင်းအိုင်တို့နဲ့ပြည့်နေနေတဲ့မော်ဘီနှောကုန်းဒေသဟာစိုးပြေသားရလှပါလေတင်းကူဆရာတော်အလောင်းလျာမောင်အောင်ထွန်းကိုဒါဘိန်းတော်ဆရာဥတော်ရာနဲ့ဒေါ်မေအန်နုက1984ခုနှစ်တပေါင်းလာဆန်း10ရက်တနင်္ဂနွေနေ့ခရစ်တက္ကရာ1973ခုနှစ်မတ်လ16ရက်မနေ့8နာရီခန့်မှာနှောကုန်းကြီးရွာမှာဖွားသန့်ဆင်ခဲ့ပါတယ်။မွေးချင်း9ဦးရှိခဲ့ပြီးတတ္တရမြေဖြစ်ပါတယ်။ဦးအောင်ထွန်းဟာအသက်46နှစ်တိုင်တိုင်အန္တပုထုဇဉ်ဘဝနဲ့ကြီးပြင်းလာခဲ့တဲ့အလျောက်ဒုစရိုက်အမျိုးမျိုးကိုကျူးလွန်မိခဲ့ပါတယ်။အစိုးရရဲ့အပြစ်ဒဏ်ကိုလည်းခံခဲ့ရပါတယ်တီးစားရှင်းစားတောင်းမှအနိုင်နိုင်ဖတ်ယူရတဲ့ဥအောင်ထွန်းဟာကျွတ်ချိန်တန်တဲ့အခါစွန်လုံးကိုဆရာတော်ဖျားရဲ့ထေရုပတ္တိကိုဖတ်ပြီးသူဖြစ်ရင်ကိုဖြစ်ရမှာပေါ့လူသေးရင်သေးမသေးရင်တရားရဆိုတဲ့စိတ်ဓာတ်နဲ့နှောကုန်းကြည့်ရွာကျောင်းလေးကျောင်းတိမ်အတွင်းမှာကိုပါတီလာကိုခံယူပြီးတိမ်တကားကိုပိတ်ဝင်းလေထွက်လေကိုတစ်စက္ကန့်မြအတိမလွတ်စီပဲစတင်ကျင့်ပါတော့တယ်။ဒီနေ့လျင်16နာရီအားထုတ်ပါတယ်။ယောဂီဥအောင်ထွန်းဟာလက်ရှိခန္ဓာကိုယ်ကြီးကိုလုံးဝမညာပါဠိတော်အထကထာများမှာပါရှိတဲ့ခန္ဓာကိုယ်အယိုးအကျော်အသားအသွေးများခန်းချောက်ရင်ခန်းချောက်ပါစေတရားမရရင်ငါမထပြီလို့ထက်တန်တဲ့လုံလဝရိယတရားနဲ့ပြင်းပြင်းထန်ထန်ကျင့်ကြံအားထုတ်နေခြင်းဖြစ်ပါလေ။ဦးအောင်ထွန်းရဲ့စိတ်ဟာလူသေးလျင်သေးမသေးလျင်ကိလေသာသေးဆိုတဲ့စိတ်ပဲဖြစ်ပါလေ။တရားအားထုတ်နေခြင်းကာလအတွင်းအဲ့အနေအလွန်ပဲနဲလာပါလေ။ဝင်လေထွက်လေရှုရှက်ရာမှာသတိဥစီနေခြင်းစကားပြောနေပါလာပြီးတကိုယ်တည်းတရားထိုင်နေတာကများပါလေ။နေ့စဉ်နေ့တိုင်းကျောင်းလေးကျောင်းရဲ့တိမ်ထဲမှာတရားအားထုတ်နေတဲ့ဦးအောင်ထွန်းတယောက်6ရက်မြောက်နေ့လယ်12နာရီသာအချိန်မှာတော့မချိမဆန့်ခံစားနေရတဲ့ဝေဒနာများရုတ်တရက်ပျောက်သွားပြီးဝေဒနာရဲ့ဆန့်ကျင်မဲ့ဖြစ်တဲ့အလွန်တရာအေးချမ်းတဲ့အတွေ့အထူးတစ်မျိုးကို
ခံစားရပါလိမ့်မယ်ငါဆိုတဲ့သရဝါဟာနာကျင်ကြိုက်ခဲမှုအပြည့်အဝရှိတဲ့ဓာတ်ပေါင်းစုငါသဘောနဲ့ပြုပြင်လို့ရတာဘာမှမရှိပါလားမမြဲခြင်းတရားမှာကိုယ်တွေ့ဆင်းရဲခြင်းတရားမှာကိုယ်တွေ့မြတ်စွာဘုရားဟောကြားခဲ့တဲ့တရားများဟာအလွန်မြတ်မှန်ပါလားဥအောင်ထွန်းမှာတွေ့ဝေခြင်းဆိုတာမရှိတော့ပါဘူးအာနာပါနကမ္မထအားထုတ်သူဟာတထိုင်နဲ့အာသောတရားများကုန်ခန်းပြီးယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မဖြစ်ခဲ့ရင်သေဂာနိကာလမှာတမတိတိယဟန္တာဖြစ်နိုင်ခြင်းအဲ့ဒါလို့မှမဖြစ်ခဲ့ရင်နတ်ပြည်ကိုရောက်ပြီးနတ်ပြည်မှာဓမ္မကတိကနတ်သားဟောကြားတဲ့တရားကိုနာရတဲ့အတွက်အရဟတဖို့သို့ရောက်ရှိခြင်းအဲ့ဒါလို့မှမဖြစ်ခဲ့ဘူးဆိုရင်တော့သာသနာပကာလမှာပစ္စည်းကဗုဒ္ဓဖြစ်နိုင်ခြင်းအဲ့ဒီလို့မှမဖြစ်ခဲ့ဘူးဆိုရင်နောင်ကြုံတွေ့ရမယ့်ဘုရားရှင်ရဲ့မျက်မှောက်တော်မှာအရှင်ဘာဟိရဓာရုစရိယလိုလေးပါးတကားထားနဲ့ယဟန္တာဖြစ်နိုင်ခြင်းပါပဲယောဂီဥအောင်ထွန်းဟာတရားထိုင်တဲ့နေ့ကစလို့ကိုယ့်ရဲ့စီးတဲ့အခါမှာဘုန်းကြီးကျောင်းသိရင်အတွင်းကနေရာရွှေ့ပြောင်းပြီးအမကြီးဒေါ်ဖွားစိန်ရဲ့ခြံတွင်းမှာရှိတဲ့ဆေးရုံပင်အောက်မှာတရားအထုတ်ခဲ့ပြန်ပါလေအမကြီးဖြစ်သူဒေါ်ဖွားစိန်ကဆေးရုံပင်အောက်မြေပြင်ပေါ်မှာတရားထိုင်မဲ့အစားလေးတိုင်စဉ်တဲတလုံးကိုဝါဒဏိတို့နဲ့ဆောက်ပေးပြီးတရားရှုမှတ်စေပါတယ်အာနာပါနတရားကို24နာရီအတွင်းအားထုတ်ရမှာအိတ်ချိန်10မိနစ်မျှမရတော့ပါဘူးတတိကိုအမြဲကတ်ထားပါတယ်တတိမလို့ရဥအောင်ထွန်းကြိုးစားနေပါတယ်ဒါကြောင့်လဲတမာရီအင်အားဟာအကြည်ဓာတ်အမြင်ဓာတ်အားလျော်စွာရခဲ့ပါတယ်တရားဘာဝနာကျင့်ကြံအားထုတ်ရမှာကာယခန္ဓာဓာတ်၄ပါးတို့ရဲ့သဘာဝလျောက်ပြောင်းလဲဖောက်ပြန်ခြင်းကိုဥအောင်ထွန်းဟာသေလူနီးပါးခံစားရပါတယ်တမာရီအင်အားအယောအတင်းအလျောက်ပုံမှန်မရှိဘဲဖြစ်နေခဲ့ပါတယ်တရားရှာသူများရဲ့အင်အားဟာသရာဘိုဝရိယဘိုသတိဘိုတမာရီဘိုနဲ့ပညာဘိုတို့ကိုရှေ့တန်းတင်ရမယ်လို့ဒေသနာမှာညွှန်ကြားထားတဲ့အတိုင်းအပြင်ဗေဒိတိုက်ပွဲနဲ့အလားတူအစ္ဆဒတရံမိမိစိတ်ကြောင့်ဖြစ်ပေါ်ခဲ့တဲ့ခံစားချက်များကိုဆက်လက်တိုက်ဖြတ်နေပါတယ်ဒါကြောင့်လူသူ၄ပါးဝေးရဖြစ်တဲ့နှောကုန်းကြီးရွာတင်းချိုင်းကိုတွားပြီးတရားအားထုတ်ပါတယ်တင်းချိုင်းမှာနေအချိန်တရားထိုင်ညစ်နဲ့မှရွာကိုပြန်လာပါတယ်ဥအောင်ထွန်းမှာညံပေါ်လာပါတယ်စိတ်တကူကြီးမားလာပုံကိုလည်းသိပါပြီတင်းချိုင်းမှာတရားထိုင်တာနဲ့တပြိုင်နက်တမာရီအရှိန်နဲ့ပါရမီအဟုန်ကြောင့်ဆွဲလန်းမှုတဏှာကိုတတ်နိုင်လာခဲ့ပါတယ်ဒေသနာတော်အရအတုပဘာဝနာပွားလို့တဲ့ယောဂီဟာသုတ်တန်တစတင်းချိုင်းဝကိုတွားပြီးမသာအလောင်းများကိုကြည့်ရှုသုံးသပ်ပြီးနမိတ်ပေါ်စေရန်နီလန်းဖြစ်ပါတယ်ဥအောင်ထွန်းဟာအတုပကမ္မထံကိုမမိတ်မသုံးအာယုံစိုက်ပြီးရှုတဲ့အခါမှာပုံပြက်အမျိုးမျိုးကိုမြင်တွေ့ပေါ်လာတိုင်းရေဓာတ်မြေဓာတ်မိဓာတ်လေဓာတ်ဓာတ်ကြီး၄ပါးသာဖြစ်ကြောင်းအသိဉာဏ်ဝင်လာပြီးဓာတ်၄ပါးတို့ရဲ့ပုံစံအမျိုးမျိုးပြောင်းလဲနေတဲ့သဘောကိုခံယူချက်ဉာဏ်အမြင်မှာထင်လင်းလာခဲ့ပါတယ်တရားမြမာတို့ရဲ့တောင်းဆိုချက်အပြင်ပုဂ္ဂိုလ်တူလှူဒန်းတဲ့ဆွမ်းလုံးကူဆရာတော်ဘုရားလက်ထက်ကစွန့်ခဲ့တဲ့သင်္ကန်းကိုအစွဲပြုပြီး1962ခုနှစ်မတ်လ12ရက်နေ့မှာမေတော်ဒေါ်အံကိုဥထိတ်မှာထားဥစုရနဲ့နှောကုန်းရွာသူရွာသားများစုပေါင်းပြီးမြင့်မြတ်တဲ့ယဟန်အဖြစ်တွတ်သွင်းချီးမြှင့်ကြပါလေဥပိ္ပဇေဆရာတော်ကနှောကုန်းကျောင်းကြီးဆရာတော်ဥပဉ္စိန်တရိယာဖြစ်ပါလေဥအောင်ထွန်းရဲ့ဘွဲ့အမိဟာဥဥက္ကဋ္ဌဖြစ်ပါလေပပဇိတဘာဝဒုံလဘဆိုတဲ့ပါဠိတော်အတိုင်းရာခဲလှစွာသောယဟန်ဘဝကိုစစ်မှန်စွာရရှိခဲ့ပါပြီဥဥက္ကဋ္ဌရဲ့ပပဇိတဘာဝဒုံလဘဟာအမိုက်မောင်ကြားရောက်နေတဲ့ပုဂ္ဂိုလ်တော်ဝါများအပယ်၄ပါးမှလွတ်မြောက်စေဖို့နဲ့မြတ်စွာဘုရားရှင်ရဲ့ပရိပတ်တိသာသနာတော်မြတ်ပုံမူထွန်းလင်းတောက်ပလာစေမဲ့အခြေခံမီးရှုတစ်စောင်ကြီးပဲဖြစ်ပါတော့တယ်နှောကုန်းကြီးရွာပတ်လည်မှာညောင်မင်းအင်းခွေးပုတ်အင်းတဲအင်းစတဲ့အင်းများရှိပါလေနှောကုန်းကြီးရွာအရှိဘက်ဓမိုင်သာသာဝေးတဲ့
လေကွင်းမြေကုန်းမော့မော့မှာကျောင်းဆောက်ဖို့တပည့်များကနှစ်သက်သဘောကျပါတယ်တဲရဲ့ဘေးမှာရှိတဲ့အတွက်ဒီနေရာဟာတဲရင်အစွဲပြုပြီးယခုအချိန်ထိတဲရင်ကူဝိပဿနာကမ္မထမ်းကျောင်းလို့တွင်ခဲ့တာဖြစ်ပါတယ်ဒီသာသနိကအဆောက်အဦတွေဟာရှေးကတစ်ဝါနဲ့စခဲ့တာပါဆရာတော်ဦးဥက္ကဋ္ဌရဲ့တဲရင်အစဟောဒီဓမ္မယုံကပါပဲတဲရင်ကူရဲ့ရှေးဦးပထမစံကျောင်းနဲ့ဓမ္မယုံဖြစ်ပါတယ်မော်ဘီနယ်တွင်အင်းသုံး၏ရှုခင်းတဖွဲဗဟိုလေတွင်စင်ကြယ်ဖွေးဖြူတဲရင်ကူ၌အပူမတန်းတီလာပန်းသည်လန်းဆန်းပွင့်ခဲ့ပါပေသည်မော်ဘီမြို့နယ်ထူးဟန်ပွဲကညှိတွဲကိလေအကုံသေးမြန်ပြေအတွင်းကြော်တဲ့င်းသည်ထင်လင်းပရဟန္တာတယ်လေအခုစိတ်ကလေးကိုငြိမ်အောင်လုပ်မယ်စိတ်ကလေးဘယ်လိုငြိမ်အောင်လုပ်မလဲအစ္စတတဏ္ဍာကတုံးနဲ့ဝါရောဗိဒ္ဓကံနဲ့ဝါရောတတ်ဤသဘောတရားလေးကဝင်သွားတဲ့သဘောလေးထွက်သွားတဲ့သဘောလေးသဘောတရားလေးကိုသိသဘောလေးကိုတွန်းတတ်တဲ့သဘောလေးကန်တတ်တဲ့သဘောလေးတွန်းနာလေးသိကန်နာလေးသိနာလေးသိကန်နာလေးသိစိတ်ကလေးငြိမ်အောင်လုပ်ပေးတာအတိတ်ကိုလည်းမတွေးနဲ့မရောက်သေးသောအနာဂတ်စိတ်တွေမမျောရဘူးပြစ္ဆုတ်ပန်တဲ့တယ်လေးနာသီဝတကားကနေပြီးတော့နံလေးကိုတွန်းတဲ့သဘောလေးကန်တဲ့သဘောလေးဝါရောရုပ်ဤသဘောတရားနဲ့သူ့ကိုအတိတ်ကခိုင်းတာပြစ္ဆုတ်ပန်ဆိုတာနာသီဝတကားမှာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ပါဘုရားကဟောထားတယ်သတိပဋ္ဌာန်တရား၄ပါးလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့အခုကအသေးကြည့်ခိုင်းတာနော်နိဗ္ဗာန်ရဖို့မဟုတ်သေးဘူးသေရင်ဘယ်စိတ်နဲ့သေရမယ်ဆိုတဲ့ဥစ္စာသေဖို့ဟာကိုစိတ်တွေပြင်ပေးမှာအာနာပါနစတိကိုမြဲအောင်သိမစင်စားနဲ့ဘာလို့ရအောင်မယ်လို့မစင်ရင်နဲ့မတွေးတော်နဲ့မကြံဆနဲ့တခုတည်းဧကောဓမောလို့နောက်ကြတော့အနတ္တသဘောသူ့ဟာသူနာပြောင်းသွားလိမ့်ပြောင်းသွားတဲ့အချိန်ခါကျတော့ပြောင်းတဲ့ရှိကိုသဘောလိုက်အဲ့ဒီပြောင်းသွားပြီဆိုလို့ရှိရင်အနတ္တသဘောတွေးလိမ့်မယ်ငါထားလို့မရဘူးသူ့သဘောသူပြောင်းသွားတာတွေးလိမ့်သူ့ဟာသူပြောင်းသွားပြီဆိုရင်နာဟာဝေဒနာတတိပဋ္ဌာန်ဝေဒနာဘောခံစားလိမ့်ကာယတတိပဋ္ဌာန်ဆိုတာဝါရောရုပ်ကိုတွန်းနဲ့ကန်နဲ့သိနေတာကာယတတိပဋ္ဌာန်ဒကမာကြီးတွေတရားရထိုင်မှများလာတဲ့အချိန်ခါကျတော့ဝေဒနာတွေဖြစ်တာငကိုယ်တော့ကသိတဲ့အသိကဘာတွေသိသလဲတဲ့မရှိတဲ့တရားတွေသိပါတယ်ဘယ်လိုသွားသိလဲရုပ်ကိုသိလိုက်တာကဘာကိုသိတယ်ခြေစလုံးရဲ့လို့သိလိုက်အတုပယုတ်ကြီးခြေစလုံးရဲ့လို့သိတယ်လက်လို့သိပေါင်ရဲ့လို့သိတယ်တင်မရဲ့လို့သိတယ်ခါရဲ့လို့သိတယ်ခေါင်းရဲ့လို့သိတယ်လက်ရဲ့လို့သိတယ်အဲ့ဒါကရုပ်ကိုဒိဋ္ဌိဖြစ်တာဝေဒနာမှာဒိဋ္ဌိဖြစ်တာကဘာကိုဖြစ်တယ်တဲ့တင်းနာပေါ်လာတော့တင်းတယ်လို့သိတယ်ဒိဋ္ဌိတောင်းနာပေါ်လာတော့တောင်းတယ်လို့သိတယ်ဒိဋ္ဌိနာကိုလက်ရတင်းနာလဲဝေဒနာတောင်းနာလဲဝေဒနာထုံနာလဲဝေဒနာပါလားဝေဒနာသိလိုက်တာဝေဒနာခန္ဓာကိုအသိခိုင်းတာဝေဒနာသွားသိလိုက်ပြီဆိုရင်တင်းနဲ့တောင်းနဲ့လက်ပဲခြေပဲဒီနှစ်စိတ်ကိုရှောင်မှအကုသိုလ်စိတ်တွေကိုဒိဋ္ဌိတွေကိုရှောင်မှလက်ရဲ့ခြေရဲ့လို့လည်းမသိပါနဲ့လက်သိမဲ့သူတို့အတုပတရားသာသိလိုက်ဆင်ញင်ပြည့်ပြည့်စိတ်ကလေးပြောင်းပြည့်တင်းနာပေါ်လာလို့တင်းတယ်လို့သိလိုက်လို့ရှိရင်တင်းတယ်ဆိုတဲ့စိတ်ကိုဝေဒနာပါလားတင်းတယ်ဆိုတာမရှိတဲ့တရားပဲရှိတာကပြစ္ဆုတ်ပံဝေဒနာသာရှိပါလားအဲ့ဒီဝေဒနာပေါ်လာလို့ရှိရင်အဲ့ဒီဝေဒနာရဲ့အစနဲ့အလယ်နဲ့အဆုံးအဲ့ဒီအဆုံးလေးကိုတထိုင်နဲ့အဆုံးလေးကိုလိုက်ပြီးဆိုရင်အသိကျက်ရတာပဲအဲ့ဒီဝေဒနာလေးဆုံးသွားပြီဆိုရင်စိတ်ဓာတ်သတိပဋ္ဌာန်ဒုက္ခကုံဆုံးသွားတော့စိတ်ကလေးဟာဒုက္ခခံစားရအဲ့ဒီတထိုင်နဲ့အပယ်လွတ်တယ်နောက်ကြတော့ဘာဖြစ်လဲတဲ့ဒုက္ခသမာဓိကောင်းလာတော့ဒီဝေဒနာကိုသိသိခံနိုင်ဒုက္ခမြင်ပြီဒုက္ခလည်းဒုက္ခဖြစ်လာလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခခံစားလိုက်ဒုက္ခဖြစ်လာလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေလိုက်ဒုက္ခဖြစ်နေအဲ့ဒီလိုဝေဒနာအစနဲ့အလယ်နဲ့အဆုံးလေးနဲ့သဘောလေးကိုဆုံးအောင်လိုက်ကြည့်ပြင်မပြည့်နဲ့ပြင်ရင်သေဟာနိစ္စတဲ့ပြင်လို့ရှိရင်ကဲဒိဋ္ဌိကြီး
နတ်မခံနိုင်လို့ပြင်ပြတာအခုကဒါအသေးချင်းတာနိဗ္ဗာန်ရဖို့မဟုတ်သေးဘူးသေဃာတိဆက်တဲ့ဒီယုံနဲ့တင်တာပြီးတော့ဖေးရမှာပဲသေပင်သေရညားတော်လဲတဲ့အကုသိုလ်စိတ်ကနေပြီးမက်ကုသိုလ်စိတ်ကလေးနဲ့သေတတ်ဖို့အခုဝေဒနာတခုနဲ့အသိခိုင်းတာဒကမာကြီးတွေဒကာကြီးတွေမက်စိတ်ရေကျွန်းဓမ္မစัจ जा ရှင်ဇေဒီတော်မြတ်ကြီးဟာမူလသဲငူဆရာတော်ဘုရားကြီးဥက္ကဋ္ဌအုံမြင့်ချခဲ့တာဖြစ်ပြီးတပိသားသံဃာတော်များကအပိတတ်ခဲ့ကြတာဖြစ်ပါတယ်မော်ဘီနှောကုန်းမူလသဲငူကျောင်းတော်ကြီးကသံဃာတော်များဟာမနေ့3နာရီတုံးမောင်းခောက်ပြီးဆိုတာနဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့မေတ္တာဖို့တိတ်ခွေကိုဖွင့်ပြီးမေတ္တာကိုခံယူကြပါတယ်မနေ့3နာရီမိနစ်30အချိန်မှာတော့အရိယဓမ္မဗိမာန်တော်ကြီးမှာစုပေါင်းဖျားဝတ်ပြုကြပါတယ်ဆွမ်းစားမောင်းတာနဲ့အတူအာယုံစွန်းဖုံးပေးကြပြီးမနေ့6နာရီမှာဆွမ်းခံထွက်ကြပါတယ်ကြံရှိတဲ့ယောဂီနဲ့သီလရှင်များကတော့တရားထိုင်ကြပါတယ်တရားအလုပ်စခန်းကိုမနေ့6နာရီက8နာရီ12နာရီက2နာရီ3နာရီက4နာရီခွဲစုစုပေါင်းတရားအားထုတ်ချိန်9နာရီခွဲဖြစ်ပါတယ်ညနေ4နာရီခွဲက9နာရီခွဲအထိယောဂီနဲ့သီလရှင်များဖျားဝတ်ပြုချိန်ဖြစ်ပါတယ်ညနေ6နာရီမှာတော့တရားနာယူချိန်ဖြစ်ခါမူလသဲငူဆရာတော်ဘုရားကြီးရဲ့တရားတိတ်ခွေကိုဖွင့်ပေးပါတယ်တန်ဃာတော်များဆွမ်းခံထွက်တဲ့အမှုကိုဝါရင်းကာလမှာလုံးဝမပြုလုပ်ကြတော့ပါဘူးဘာဝနာပွားများခြင်းနဲ့သာအချိန်များကိုကုန်လွန်စေပါတယ်ဝါရင်းကာလမှာတန်ဃာတော်များယောဂီများနဲ့သီလရှင်များဟာမနေ့9နာရီမှာအာယုံဆုံးနောက်6နာရီက9နာရီ12နာရီက2နာရီ2နာရီခွဲက4နာရီခွဲ9နာရီက9နာရီထိတရားထိုင်ကြပါတယ်တရက်မှာ9နာရီတရားထိုင်နေဖြစ်ပါတယ်တရားချိန်များတနေ့တာပြီးတဲ့အခါမှာတော့ဆရာတော်ကြီးရဲ့တရားတိတ်ခွေကိုဖွင့်ပေးပါတယ်မနေ့ပိုင်းမှာလည်းမနေ့3နာရီကစလို့တရားတော်ကိုနှလုံးသွင်းနိုင်ကြစေရန်တရားတိတ်ခွေကိုဖွင့်ထားပေးပါတယ်ဝါရင်ကာလတရားစခန်းအောင်မြင်သူများကိုနှစ်စဉ်တစ်စောင်းမုံလာပြည့်နေ့မှာဓမ္မပူဇာပွဲကိုကျင်းပပြုလုပ်ပြီးချီးမြှင့်လို့ရှိပါတယ်အဲ့ဒီပွဲကိုတေမာတအဋိဌာနဂုဏပူဇာပွဲတော်လို့ခေါ်ဆိုပါတယ်တရားထိုင်ခြင်းခွေပြဂုံလာစုဂုံလာစုချက်မှန်တယ်တဲရင်ကူကျောင်းတော်ကြီးကယောဂီတွေရဲ့လိုအပ်ချက်မှန်သမျှကိုအတတ်နိုင်ဆုံးဖြည့်ဆည်းပေးပါတယ်ယောဂီတွေဘက်ကတရားကျင့်ဖို့တာဝန်ပဲလိုပါတယ်မူလတဲရင်ကူကျောင်းတော်ကြီးမှာတဲရင်ကူဆရာတော်ဘုရားကြီးဥက္ကဋ္ဌနောက်ဧကမဟာကမ္မထာဏစရိယဗဒ္ဒနာဝါယမအခုအခါမှာတော့ဗဒ္ဒနာနာယကဆရာတော်ဥသောမနဲ့နာယကဆရာတော်များဖြစ်ကြတဲ့ဥဒုဓမ္မဥဝိလာတဥသောပိတာဥပုံညတိထတို့ကဥဆောင်ပြီးသင်္ကူသာသနာတော်ကိုဖွံ့ဖြိုးတိုးတက်အောင်စွမ်းစားတမန်ကြိုးပမ်းလျက်ရှိပါတယ်ကျေးဇူးတော်ရှင်မူလသင်္ကူဆရာတော်ဘုရားကြီးဥက္ကဋ္ဌဟာသူဖြစ်ရင်ကိုဖြစ်ရမယ်လူသေးရင်သေးမသေးရင်တရားရရမယ်ဆိုတဲ့စိတ်ဓာတ်နဲ့တရားအားထုတ်ရမှာ21လအတွင်းတရားသူများရရှိခဲ့တယ်လို့ဆိုပါတယ်ဆရာတော်အမိန့်ရှိခဲ့တာက
1959ခုနှစ်စက်တင်ဘာလ12ရက်နေ့မှာပထမအတိတူ1959ခုနှစ်အောက်တိုဘာလ10ရက်နေ့မှာဒုတိယအတိတူ1960ခုနှစ်မလ15ရက်နေ့မှာတတိယအတိတူ1962ခုနှစ်မေလ30ရက်နေ့မှာစတုထအတိတူကိုရရှိခဲ့တယ်လို့ဆိုပါတယ်။တိတ်ခါတော့12ဝါနဲ့17ဝါလုံးလုံးမနာမနေသတော်ဝါတို့အပေဘီးကကင်းဝေးစေရန်လက်တွေတင်နှန်းပေးပြီးနိဗ္ဗာန်ရောက်ဖို့မဲ့လေးတန်တရားတော်ကိုဟောတော်မူခဲ့ပါတယ်။ဒါပေမဲ့လို့1983ခုနှစ်ဇူလိုင်လ10ရက်နေ့မှာတော့တဲငူဆရာတော်ဘုရားကြီးရဲ့ထွက်လီဝင်လီမှာရပ်စဲသွားခဲ့ပါတယ်။ခန္ဓာစီရီတီထားကိုးကွယ်လိုတဲ့အယူအဆနဲ့အဂိဇာပနပြာချပူဇော်လိုတဲ့ဆန္ဒနှမျိုးကွဲပြားလာလို့1986ခုနှစ်ဧပြီလ4ရက်နေ့ထိအလောင်းတော်ကိုစံကြောင်းတော်မှာ3နှစ်နီးပါးအပူဇော်ခံပြီးနေခဲ့ရပါတယ်။မပုံမတိုးတဲ့ရုပ်ကလတ်တော်ရဲ့မျက်နှာပေါ်မှာအခိုးငွေသဏ္ဍာန်မှုတ်တက်တဲ့သဏ္ဍာန်အဖြူရောင်များမကြာခဏတွားမိုးလာတတ်ပါတယ်။ခန္ဓာကိုယ်မှာလည်းဘဲချင်းညားလက်ဆလွယ်တိုင်းတစ်ဖက်ကရွှေရောင်တစ်ဖက်ကတပြေကြီးမဲ့ရောင်ဖြစ်နေပါတယ်။ဆရာတော်ရဲ့ရုပ်ကလတ်တော်မျက်နှာတော်ဟာဖြူဖြူပွေးပွေးဖြစ်နေတာကြောင့်ဂရီပါစနဲ့ပုတ်တိုက်လိုက်စဉ်ကြောက်ခနဲ့မြည်တမ်းကြားလိုက်ရပြီးမျက်လုံးတစ်ဖက်ထောက်ပဲ့ဖြစ်သွားခဲ့ပါတယ်။ရှာဝေကြည့်တဲ့အခါမှာတော့မျက်ရှင်တော်တစ်ဖက်ကိုထူးတွေ့ရပါတယ်။အဲဒီနောက်အန်တော်နဲ့တခြားမျက်လုံးတော်တစ်ဖက်ကမျက်ရှင်တော်တစ်ဖက်ကိုရရှိခဲ့ပါတယ်။တဲငူဆရာတော်ဘုရားကြီးရဲ့ရုပ်ကလတ်တော်ဟာ3နှစ်နီးပါးအပူဇော်ခံထားခဲ့ပြီလေလို့ပုတ်တိုးခြင်းမရှိပဂရိအတိုင်းရှိခဲ့ပါတယ်။1986ခုနှစ်ဧပြီလ4ရက်တနင်္ဂနွေနေ့မှာတော့အန္တိမအဂိဇာပနကျင်းပပြီးမိပူဇော်တကြိုခဲ့ပါတယ်။မိတကြိုရမှာဓာတ်တော်များကြတဲ့အပြင်ဆံတော်များဟာလည်းမိမလောင်မဲ့ကြံရစ်တော်။လက်ဝဲလက်ရမျက်ရှင်တော်နှစ်ဆူနဲ့အန်တော်ကိုအတာဗိဏဓာတ်တော်လို့ခေါ်ပါတယ်။မပြိုမကွယ်တည်ရှိတဲ့ဓာတ်တော်များဖြစ်ပါတယ်။အဂိဇာပနပြာချပြီးတဲ့နောက်အယိုးအသားတို့ကထူးခြားစွာကွန်မြူနေတဲ့ဓာတ်တော်တွေခေါ်ဆိုတာပါ။ဖူးမြို့မြင်တွေ့နေရတဲ့လက်ဝဲလက်ရမျက်ရှင်တော်နှစ်ဆူနဲ့အန်တော်ကိုပေါ်ပြီးမြို့တဲငူကျောင်းတိုင်မှာလုံးလုံးစွာပူဇော်ထားရှိပါတယ်။ဒေကြီးရဲ့ကြီးများမှာတော့အများပြည်သူတို့ကိုပူဇော်ခွင့်ပြုပေးတာပါ